ဟိုဒီနေ့ကျွန်တော်တို့ရောက်နေတာကဒီဖြာပုံမြို့เนาะဒီ AR တိုင်းထဲကဖြာပုံမြို့ဒီမှာဖြာပုံမြို့တွေမျိုးသားတွေဒီကိုမျိုးကိုဒေတာအတွက်လေဘာတွေစိုးရိမ်နေမလဲဘာတွေမျောနေနေရရှိမလဲဘာတွေရင်ဖွင့်တာပြောဆိုကြတာရှိမလဲဆိုတာကိုအဲစကားပြောဆွေးနွေးပြီးတော့တင်ဆက်မှာပေါ့เนาะကိုဖြာပုံကိုမျိုးလေဘာတွေထူးခြားလဲဘာတွေကုံယူတာတွေရှိလဲဘာတွေပြောကြတာရှိလဲဘယ်လိုမျိုးလေးလဲဖြာပုံဆိုတာဖြာပုံဆိုတော့အရန်ထင်ရှားတယ်ပေါ့เนาะစာဆိုဆရာဆိုကြီးရဲ့ဇာတိဖြစ်ပါတယ်ပေါ့เนาะဒါပြောအခုအချိန်ဒီလဲစာရေးဆရာပေါင်းများစွာလဲပေါ့เนาะပေါ်ထုံးပြောအခုလည်းနာမည်ကျော်တဲ့ဆိုင်ဆရာကြီးလည်းရှိပါတယ်ကျွန်တော်တို့ကလေးကလေးကလေအဲ့ရဝင်ကလေးတွေကိုပချင်းဆိုပြတဲ့ဗီဒါလန်ကပြပြမယ်နော်ဟုတ်ကဲ့ပါရှင်ဗီဒါပြန်အန်ကိုခဲပန်းပန်လေးရပဲနော်ရက်ခံကန်ကအဲ့လိုမျိုးအဲ့ဒီကပြတွေတချင်းနေတဲ့ကလေးတွေကြီးပြင်းရတယ်ဆရာဇော်ကြီးနော်ဒီဖြာပုံဇာတိနော်နောက်ဖြာပုံဆိုတာဟိုကျွန်တော်လိုက်ဖတ်ကြည့်တော့လေဖြာပုံကမွန်စကားကစဉ်သက်လာတယ်ပေါ့နော်ဟိုရှေးတုန်းကနော်ဟုတ်ကဲ့ရှေးတုန်းကရှင်ကမွန်ဘယင်းလေးအကောင်းခဲ့တော့ကနော်ဒါပေမဲ့ဒီမှာမွန်အများစုသိမနေကြအောင်နော်သူကဒီလိုစစ်ဘေးရှောင်ပြီးတော့လာတာမွန်မင်းသမီးတက်လက်ထော်မင်းသမီးဒီဟိုစိုက်ကမွန်စီတော်ကြီးကိုလည်းတဲဝါခဲ့တယ်ပေါ့နော်အဲ့ရောထမင်းစေးမျိုးပေါ့မွန်ပါတာရဆိုရင်သူကဖရပုံပေါ့နော်အဲ့ဖရပုံကနေဖရပုံကနေဖြာပုံဆိုပြီးတော့ဖြစ်သွားတာဟုတ်ကဲ့ပုံစံမွန်စကလုံးပေါ့နော်မွန်စကလုံးကနေစစ်တလာပေါ့ဟုတ်ဟုတ်တို့ဟိုဖြာပုံမှာတခုခုပုံလာတာမျိုးမဟုတ်ဘူးမဟုတ်အဲ့ရောငယ်ရောလည်းအဲ့လိုထင်တာပေါ့နော်တခုဖြာပုံဟိုတော့ကျတော့ဒီကဘာဒီကုမျိုးကိုလေဘာပြောပြကြင်လားပြောင်းမရောက်ခုတဲ့တွေရှိတယ်လေပြောင်းမရောက်ခုတဲ့တွေကိုတခုကျွန်တော်ဆိုရင်ဒီညာရှင်ဒုမှုကွန်ကြီးအတင်းရအတင်းဥပဒေဖြစ်ပါတော့ကျွန်တော်တို့အခုလက်ရှိဖြောင်းမျိုးမှာဆောင်ရွက်နေတဲ့အပိုင်းမှာကျွန်တော်တို့ဟိုပေါ့နာရေးဘာသာရေးကျမ်းမာရေးပညာရေးအရက်ဖက်မိပြီးကွန်ကြီးကိုကျွန်တော်တို့ဆောင်ရွက်နေတယ်ဘာဖြစ်လို့ကျွန်တော်တို့ဒီလိုဆောင်ရွက်နေရလဲအားကျိုးမှန်တဲ့ကျွန်တော်တို့အတင်းမှာအင်အားဖြည့်ပြီးတော့လူတစုတော်တော်လူတစုကနေပြီးတော့ပြည့်စုံကျေဝပြီးတော့လူဈန်းစားတော်တော်များများကတချို့ဆိုလို့ရှိရင်ဈန်း9,000လောက်နေနိုင်ပြီးတော့နေပြီးတော့စားဝတ်နေချိုးတဲ့တော်နေတဲ့လူတွေကျွန်တော်ဖြာဖို့မှာရှိတော့ရှိကွာပါတယ်ခင်ဗျလူတစုတော့ကပြည့်စုံကျေဝပြီးတော့လူတစုလူလာပိုင်းကလွယ်ပြီးလူစုတော်တော်များများဆင်းရဲချိုးတဲ့နေတာကိုတွေ့တယ်ဆိုရလှုပ်ပေးနေတာတွေမလုံလောက်လို့ကိုယ့်အုပ်ထားလောက်လို့ကျွန်တော်တို့ပရိဒါလှုပ်ပေးပြီးလှုပ်နေရတာပါလားဆရာကြီးလည်းပြောပါဦးဟိုကြာပုံဘာတွေထူးခြားတာတွေရှိအောင်လဲကြာပုံဆိုတာကြာပုံကတော့ကြာပုံအကြောင်းဘာတွေကြွားကျင်သေးလဲအဲပြာပုံကတော့အခုအမျိုးဘာသာသားနည်းနည်းပတ်သက်လို့အဲ့ဒီဟာတွေကတော့ဟိုရှည်တန်းတင်ပြီးတော့ဒီမှာလှုပ်ကြတယ်တခြား AR တိုင်းတွေကတခြားမျိုးတွေနဲ့ဘာတူကွဲပြားချတာပြီဖြာပုံမှဖြာပုံတော့ဆိုတာဖြာပုံမှဖြာပုံအဲ့လိုပေါ့နော်စိုက်ဆရာကြီးရရှိရဲ့နောက်ပြီးတော့ဒီစိုက်စပားဆိုလို့ရှင်လဲဖြာပုံမှအများဆုံးထွက်တယ်ပေါ့နော်ဆေးတုံးတွေကမုံပင်းတွေလက်ထက်ကလေးကဒီမှာသမင်းဟိုစားဟိုစားစရာကျွယ်သွားတယ်တော့ဆန်ဟိုပြောမယ်ဆိုလို့ရှင်မြို့ကကျုံမော်ဒေတာလည်းဖြစ်တယ်ပေါ့နော်နောက်ပင်လန်နဲ့လည်းနီးတယ်ရေထွက်ပေါ့နော်ကုန်ပစ္စည်းတွေပေါ်တယ်ငယ်ဟိုပြောမယ်ဆိုတော့ဆန်ရှိတယ်ရေပစ္စည်းတွေငါးကချောက်မပြီးတော့ပေါ်တယ်ဆိုတော့ဟိုစားစရာရှိပြီးသားစားစရာလည်းပေါ်များတယ်ပေါ့နော်ဆရာတို့ဆရာမတို့ဆိုရင်ဟိုကမဲပြီးခဲ့တဲ့2012-2015တည်းမဲဟိုဟာရှိတော့မဲယုံဟိုဟာလောအပ်ပေးရသေးလားဟုတ်ကဲ့မဲယုံမှာတာဝန်ထမ်းဆောင်မှုတွေပေါ့နော်ဒီဖြာပုံဆိုပါစို့ဖြာပုံမှာဘယ်လိုနေလဲဒီစိတ်ဝင်စားလားဒီကိုမျိုးမှာကိုမျိုးအတွက်အကျိုးရှိမဲ့သူကိုမျိုးအတွက်အကျိုးပြုမဲ့သူရွေးချယ်တင်မြှောက်ခြင်းတယ်မဲပေးခြင်းတယ်ဆိုတာမျိုးဟိုတက်တက်ကြောက်ကြောက်ရှိလားကျွန်တော်ဆရာတို့ဘယ်လိုမြင်ရလဲကျွန်တော်အနေနဲ့ပြောရရင်တော့ကျွန်တော်တို့လာမဲ့ရွေးကောက်ပွဲမှာဆိုလို့ရှိရင်တချို့ကျွန်တော်တို့ရွေးချယ်ပွဲတွေမှာအသိပညာရှင်အတတ်ပညာရှင်လုပ်ငန်းကျွမ်းကျင်လုပ်ကိုင်နေတဲ့ပုဂ္ဂိုလ်တွေအများကြီးကြံစည်နေတာကိုတွေ့ရတယ်ကြံနေကြတာကိုတွေ့ရပါတယ်တကယ်ရင်းချင်းရှိတဲ့လူတွေလုပ်ရည်ကိုင်ရည်ရှိတဲ့လူတွေစီးပွားရေးလုပ်ငန်းပဲဖြစ်ဖြစ်ကျွန်တော်အခြားလူမျိုးလုပ်ငန်းဖြစ်ဖြစ်စွမ်းဆောင်ရည်မြင့်မားတဲ့ပုဂ္ဂိုလ်ကြီးကြံနေကြတာတွေ့တယ်ကြောင်ပေါင်းကဒီကြောင်ပေါင်းလုံကအသေးပြောက်များလားဟလားတရားဒီဆိုရင်ကျွန်တော်စရင်ရဆိုအနည်းဆုံးခုဆို40ဝန်းကျင်လောက်တော့ရှိတော့ပါပြီကျွန်တော်တို့အမြင်ချင်းမကောင်းဘူးဒီလာတဲ့ပုတ်ပွားလာတဲ့ပင်တယ်ပင်နဲ့ဒီနဲ့လာတဲ့ဒီဘေးကင်းလုံကြုံရေးဟိုပါပေါ့နော်ဤပညာတို့နော်ဘေးကင်းလုံကြုံရေးအစင်တန်းတို့တတ်မှတ်ချက်တို့အဲ့မှများအားနည်းလားဒီကြားဒီအားနည်းတဲ့အပိုင်းပါပါတယ်ကျွန်တော်ဟုတ်ကဲ့အားနည်းလို့လည်းဒီအရွယ်မတိုင်မဲနဲ့
अजवे गांव ने तेरा दी ना वो मुगे में दूधा मुगो धारी रे जनों रो नाई कुनी मुसो रो ये इसका याव लाइन से यों याव लाइन जनों नाई कुनी हूँ ने ठीक है लटलो मानो आई लटलो मापे ना पीने में आ दिंगा था दी जोवा कह रहा है ना चाय रहे ना लती ดําเนี่ยดีณท้องเซยุคก็ဝင်เนี่ยปัดตะโหลอะไรซื้อนี่ดาเปาะสู่ดาอะไรမျိုးခုခုလှုပ်လှုပ်ရှားရှားခုမှမရှိသေးဘူးเนาะဒီမှာတော့အဲ့လိုသူတွေ့တယ်သူတွေ့တယ်ဟုတ်ကဲ့မတွေ့သေးဘူးတွေ့တယ်ဆိုတော့ရေကွာပဲဝေးသေးတယ်အဲ့မှာဒါတိတ်စိတ်ဝင်စားသေးဘူးဆိုတာတော့မျိုးဒါပေမဲ့စိတ်ဝင်စားမှုကြာနေတာလား ဆွေးနွေးမှုကြာလဲမလှောက်ရှားမှုတွေတိတ်ပြီးတော့မရှိသေးရမတွေ့သေးရပါတော့ဟုတ်ဒီကတည်းကနှစ်ထောင်ဆန်နှစ်တော့နှောက်ဆန်ကားတော့တော်တော်လေးတက်တက်ကြွကြွမဲပြီးကြတာရှိတယ်နော်ဟုတ်ကဲ့မဲပေးတာဟုတ်လေတက်တက်ကြွကြွမဲပေးတာဟုတ်ကဲ့အဲ့တော့မဲပေးဖို့တိတ်စိတ်မဝင်စားဘူးဆိုတာမျိုးမရှိဘူးအားလုံးစိတ်ပါလက်ပါမဲပေးတာကျွန်တော်တခုမဲဆရာမဲပေးခဲ့လားဟုတ်ကဲ့မဲပေးဆရာမဲပေးခ
ဆိုတာမျိုးဆရာပြောနိုင်လားတို့တို့ကဟိုပေါ့နိုင်ငံတကာငယ်ဘော်ဒါဆောင်ပေါ့ဘော်ဒါဆောင်ပြောင်းလဲပေါ့အစိုးရပြောင်းလဲပြောင်းလဲတခုမှာအရွတ်တခုပေါ်မှာပြင်ပြောင်းလဲမှုတွေအများကြီးမျှော်လင့်ပြီးတော့မှာအဲအဲ့လိုဟာမျိုးပြောလင်းပြီးတော့မှလည်းအာမပြီးခဲ့ဘူးတည်းအခုလေဒီဖြာပုံရဲ့နောက်နာကလူငယ်တွေရောပေါ့နော်ဖြာပုံနောက်နာကပို့ပြီးတော့လှပခြင်းနဲ့ပို့ပြီးတော့တာရခြင်းနဲ့ပို့ပြီးတော့ချီးပွားခြင်းနဲ့ချမ်းသာခြင်းနဲ့ကောင်းမွန်ခြင်းနဲ့အဲ့တော့ဟိုပါတီဆွဲခိုင်ခနာဆွဲဝါဒဆွဲမရှိဘဲနဲ့ပါတီဆွဲမူဆွဲပုံကိုဆွဲမရှိဘဲနဲ့ပြောကြခြင်းဆိုရင်လေအဲ့လိုပြောကြခြင်းဆိုရင်ဖြာပုံမှာဘာတွေလိုအပ်နေလဲပြည်သူပြောတဲ့အတိုင်းပြည်သူဘက်ကယက်တီပေးတဲ့တွေလိုအပ်တယ်ပြည်သူလူထုဘက်ကယက်တီပေးတဲ့တွေခက်ခဲရောပေါ့နော်ဟာမေပေးဘူးလားပြည်သူမပေးဘူးတဲ့ဒီခါမေပေးတော့မှာပေါ့ဟုတ်အခုဒီမှာလေးကြတော့မေပေးရတော့မယ်ဆိုတာနဲ့ဘယ်လိုစဉ်းစားချက်နဲ့မေပေးမယ်ပြင်နိုင်လဲကိုကိုလေပြည်သူတွေရဲ့အခက်ခဲတွေကိုတေချာယက်တီပေးနိုင်တဲ့လူပေါ့အခက်ခဲတွေကိုကိုကြီးဖြေရှင်းပေးနိုင်တဲ့လူပေါ့နည်းနည်းလေးကဲပြစ်မလုပ်ဖယ်နည်းနည်းလေးကဲပြစ်မလုပ်ဖယ်နဲ့ရုပ်ကွယ်လို့တော့လုပ်ပါလိမ့်မယ်နော်လို့တော့လုပ်ပါလိမ့်မယ်အဲ့တော့ပြီးတော့ဟိုကျတော့လူကြီးဘိုင်းနဲ့လူငယ်ဘိုင်းနဲ့ရောတူလားဒီမျိုးကိုဖြစ်စေချင်တာလေဒီတော့ကအစိုးရဘိုင်းနဲ့လူကြီးတွေလူကြီးတွေရဲ့တွေးခေါ်နဲ့အခုလက်ရှိသွားနေတဲ့ဒီမိုကရေစီရဲ့အဲလူငယ်တွေရဲ့တွေးခေါ်နဲ့ကြတော့ဘယ်တူနေနိုင်မလဲဟိုလက်ရှိဒီမိုကရေစီဆိုရဲတော့တွင်းကြတကယ်လိုက်ပြီးဝါပြည့်တဲ့သူတွေအရင်တော့ရှီဦးဆွဲအကြိုက်တွေထားတဲ့သူတွေတွေးခေါ်နေတော့ဘလို့မှမတူနိုင်ဟုတ်ဟုတ်အဲ့ဒီပေါ်မှာမတူတော့သူကသူရှိတာပေါ့ရှီဦးဆွဲရဲ့တွေးခေါ်နေတဲ့ဒီလက်ရှိအဲ25 century ကိုသွားတဲ့တွေးခေါ်နေပေါက်ဆက်ပြီးတော့အဲရှီတက်လို့လည်းရတယ်နောက်ပြီးတော့ကျွန်တော်ကြားဘူးတယ်လေဒီ ARE တိုင်းဟာတစ်ချိန်တုန်းကဒီမြန်မာနိုင်ငံရဲ့ထမင်းအိုးကြီးပေါ့ဟုတ်လားအခုရောမဟုတ်တော့ဘူးထင်တယ်နော်အခုရောအဲ့လိုပြောလို့ရသေးလားထမင်းအိုးဆန်းစပယ်ဂျီလို့မျိုးပြတင်စားတာပေါ့နော်အခုကတော့ရာသီဥတုချင်းနေသေးပေါ့နော်စီပွားရေးချင်းနေသေးအဲ့လိုပေါ့ဆန်တော်ကဈေးနှုန်းနဲ့စိုက်ပျိုးဈေးအခြေအနေနဲ့ခုလက်ရှိကတော့တော်တော်လေးကိုလယ်သမားခက်ခဲလေးရှိတယ်။စပယ်ကြီးဆိုတာကတော့လယ်သမားတွေကိုယ်တိုင်ကကိုလယ်မလုံနိုင်လို့ရေချင်ကြီးချင်းတွေကိုရောင်းချတဲ့တီးစားပြန်လုပ်တဲ့ဒီဘိုင်းတွေကိုကျွန်တော်တို့ဖြာပုံမှာတွေ့နေတော့ဒီတရားဝတ္ထုမျိုးကြီးတော်တော်များများနေပြီးတော့လှုပ်သွားလှုပ်ကြတယ်ရန်ကုန်ကိုအဓိကမလှုပ်သွားလှုပ်ကြတယ်မြို့တက်ပြီးတော့ဟုတ်လားမြို့တက်ပြီးတော့စိတ်ယုံနေမှာအထေကျုပ်စိတ်ယုံနေမှာမြို့တက်ပြီးတော့လှုပ်လှုပ်ကြရမှာရန်ကုန်တန်းကတော်တော်လေးများတယ်ပေါ့နော်အဲ့ဒါဒီဘာကြောင့်ဖြစ်နေလာလို့ထင်လဲအလောက်ကန်ရှာလောက်ကန်ရှာပါလေနောက်ပြီးတော့လောက်ကန်ကြာရမိသားစုတစ်စုကိုရပ်တည်နိုင်တဲ့ငွေကြေးအတိုင်းကြာမရှိတဲ့အတွက်ဒီကျွန်တော်တို့တော့ရွာကြီးဆင်းရတဲ့ခါယောက်ျားမှန်မြားမိမဦးရဲ့ဆယ်ပုံနှစ်ပုံလောက်ပဲရှိတယ်ဒါလေးကျွန်တော်ယောက်ျားမှန်မြားမရှိတော့ဘူးမလေးရှားထိုင်းစင်ကာပူဂျပန်ဆိုတဲ့လိုပဲအဲ့လိုသွားလာအခုတစ်ခါဆိုရင်ဒါ first time ပုံတာပေါ့အတော်ဆုံးမြဲပေးမဲ့လူငယ်တွေကြားပါပေါ့ဆိုရင်ဒီဟိုပေါ့နော်ဒီစိတ်ဝင်စားမှုအခြေအနေလေကိုမျိုးကိုတွေသာကိုနယ်မှာဘလို့သူမျိုးကိုရွေးချယ်တင်မြောက်မယ်ဒါမှမဟုတ်မဲပေးမယ်မဲမပေးဘူးစသဖြင့်လေအဲ့လိုမျိုးစိတ်ဝင်စားမှုအခြေအနေဘယ်လိုနေလဲအဲ့တော့ခုနပြောသလိုပေါ့ဟိုပြည်သူဘက်ကိုယက်တီပေးရလို့ပေါ့ဟိုပြည်သူနဲ့အတူဆိုတဲ့ပုံစံမျိုးဟုတ်ဆက်ပေါ့ဟုတ်
အဲ့လိုလူမျိုးတွေကိုဟုတ်မဲပေးမယ်ထင်တယ်ဟုတ်ဆရာတို့ဆရာမတို့ရောဒီအခုလက်ရှိကိုရွေးချယ်တင်မြှောက်လိုက်တဲ့ကတော့ကိုယ်စလေးရရှိတယ်။အဲဒီကနေမှာဒီအစိုးရရှိတယ်။တိုင်းဒေသကြီးအစိုးရရှိတယ်။နော်။ဒီဖြာပုံမျိုးအတွက်လေလုံလုံလောက်လောက်ဟိုတစ်ခုခုတိုးတက်အောင်ဟိုလုပ်ပေးနိုင်တယ်လို့ခံစားရလား။အခုကျွန်တော်တို့ဆောင်ရွက်တဲ့အပိုင်းကဏ္ဍမှာပေါ့။ဟောပြည်သူလူထုလို့ခေါ်မလဲ။စိတ်တည်းညသဘောကျဆိုတာတဲ့။ပြည်သူလူထုရဲ့လိုအပ်ချက်ကိုဖြည့်ဆည်းတယ်ဖြည့်ဆည်းပေးနိုင်တယ်အော်ဖြစ်ဒီဒါဘောဆပ်ပလိုင်းပိုင်းနေကြတယ်နည်းနည်းအဲလိုလိုအပ်ချက်ရှိနေတယ်လိုအပ်ချက်ရှိနေပြီရှိနေတယ်ရှိနေတယ်အဓိကလိုရတာဘာလဲပြန်မလဲဒီလူတွေရဲ့စာဝတ်နေကြီးဟိုထောက်ပံ့ဖြစ်ပြီမဲ့ကျွန်တော်တို့လုပ်ငန်းတွေပေါ့ဒီမှာကျွန်တော်ပြောင်းမှာဆိုရင်လုပ်ငန်းတွေအလုပ်ကန်အလုပ်ကန်ခွင်လန်းပေါ့ဒီမှာကျွန်တော်တို့အလုပ်ကန်ခွင်လန်းတွေတော်တော်များများဟိုရှိမဲ့ဆိုရင်ကျွန်တော်တို့ကမလေးတဲ့သွားလို့ဆရာမလို့ဆိုကျွန်တော်တို့တကြတယ်လို့ဆိုရင်ပြည်သူပြည်သူလူထုနဲ့မဲဆန္ဒရှင်နဲ့တသားတဲ့အတူတူကယက်တီပြီးတော့ပြည်သူလူထုအတန်ကိုနားထောင်ပေးနိုင်တော့ပြီးတော့ပြည်သူလူထုနဲ့ကိုကြီးဆောင်ရွက်ပေးနိုင်တဲ့ရွေးကောက်ဟိုကိုစလေလောင်းတွေရွေးချယ်ပြမြောက်ခံရစေခြင်းပဲနော်ဟုတ်ကဲ့ဟုတ်ကဲ့ဖြာပုံမျိုးသူမျိုးသားတွေအများစုတူးနေမယ်ထင်ပါတယ်နော်ဖြာပုံမျိုးရဲ့အနာဂတ်အတွက်ဖြာပုံမျိုးပို့ပြီးတော့ကောင်းလာဖို့အတွက်နော်ဟိုဆွေးနွေးကြတာပြောကြတာဒီဖြာပုံမျိုးသူမျိုးသားတွေဖြာပုံမျိုးကိုဘယ်လိုမြင်နေလဲလိုကောင်းနော်ဘယ်လိုမျောလဲမလဲနောက်ပြီးတော့ဖြာပုံမှာဘယ်လိုလူမျိုးတွေအရွေးချယ်တင်မြှောက်ခံစေချင်လဲအဓိကဒါပြောနေတာပေါ့နော်တခုများကြံသေးလားခုများအရေးကြီးတာတခုကြံသေးလားဒီတစ်မျိုးလုံးအတွက်အရေးကြီးတာတခုများကြံပါကြံလဲကျွန်တော်တခုပြောချင်ပါတယ်ဟုတ်ကျွန်တော်တို့နောက်ရွေးချယ်မဲ့လူဟာကျွန်တော်တို့ဖြာပုံမျိုးမှာယာယီနေထိုင်တဲ့လူမျိုးမဟုတ်ဘဲနဲ့နေကံဇာတိလောက်ရေကံရေကာရိုက်တာစစ်မှန်တဲ့လူကျွန်တော်တို့ဒီလိုလူမျိုးကိုမဲပေးပြီးရွေးချယ်မယ်ကျွန်တော်